အလုံးမဲမင်္ဂလာပါရှင်ပြည်ထောင်များအလုံးကိုကျမတို့ရဲ့ဗမာဆန်းများ TV channel လေးကနေပြန်လည်ကြိုဆိုလိုက်ပါရစေဒီကနေ့မှာတော့ရိငွေပါဓာတ်ပိုင်ရှင်စစ်သူကြီးမင်းခေါင်တော်ရဲ့ထားဘို့တော်အကြောင်းကိုပြောပြပေးချင်ပါသေးတယ်စင်ရင်းစရာနဲ့ပတ်သက်လို့အရာအလုံးကိစ္စကြီးငယ်ရှိလာပြီဆိုရင်တော့မီဒီယာကြီးဦးအောင်စရာကိုရိုင်ကကိုတွင်းရေဒီကိစ္စကတော့ဒီလိုလုံးမဲ့သင့်တော်ရေလားကိုတော်ကတော့ကိုတွင်းရေထင်မြင်ချက်လေးသိချင်ပါဗျာလို့ဆိုက တိုင်ပင်ရသူကိုတွန်းဆိုတာကတော့တရားသူတော်မဟုတ်ပါဘူး။မူလပထမမဟုတ်ဆိုးဖို့ရွာကိုထန်လုံးတက်လုံးကိုခဲပညာထက်မြက်တဲ့မြင်းရီတဖွဲကံသူရဲ့68ယောက်ဖွဲ့ခဲ့စဉ်ကတည်းကပါဝင်လာသူဖြစ်ပါတယ်။သူရဲ့68ယောက်ထဲကအထက်မြတ်ဆုံးစည်ရည်စရာနားလေဆုံးဦးအောင်စရာနဲ့အသက်ချင်းလဲမကွာလာပဲနဲ့ဦးအောင်စရာအားကိုဆုံးစစ်သူကြီးပို့တွန်းကတော့အလောင်းမီတရားဦးအောင်စရာနဲ့အတူစစ်ပွဲပေါင်းများများစွာကိုအနိုင်ရခဲ့ပါတယ်။အလောင်းမီတရားကြီးကိုရိုင်း ဘွတုံကိုသီရိရွှေတာမင်းလာရွှေတာမင်းလာမင်းခေါင်မင်းခေါင်နွေထာမိုးဆိုးချုံဘိုးဆိုတဲ့ဘွဲတော်တွေပေးသနာကုန်ပြုခဲ့ပါရယ်။ဒါအပြင်ဘယင်းမင်းနေတာက ਾਇ ရိုးဖြစ်တဲ့နမေကျော်ရိမ့်နွယ်ပါတာတော်ကိုပါအလောင်းမင်းတရာကတားတော်တွေကြော်ပြီးတော့ချီးမြှင့်ပေးသနာထားခဲ့ပါရယ်။ဒါပေမဲ့ဘွတုံကိုရောလူတွေကသိမ့်မသိကြပါဘူး။သူရဲ့ကြော်ကြတဲ့နာမည်ကတော့စစ်သူကြီးမင်းခေါင်နွေထာဖြစ်ပါရယ်။အထူးသဖြင့်အယုဒ္ဓယမြေကိုချီးတဲ့ဝင်းရထာစင်ကာလာတွင်က အလောင်းမင်းတရားကြီးရုပ်တုရဲ့မမပစံဖြစ်လာတဲ့အတွ့ကြောင့်တပြက်ဆုတဲ့အခါမှာတော့မင်းကောင်တော်ရဲ့ထာဖွဲ့ကဘုတ်တွန်ကနောက်ချန်တက်အဖြစ်နေရခဲ့ရပါရဲ့မင်းတရားကြီးဆုတ်ခွာသွားရင်းလို့ယူရတဲ့သူတို့သိရတော့တမျိုးလုံးထွက်ပြီးတော့ဘုတ်တွန်ရဲ့နောက်ချန်တက်ကိုလာရောက်ဝိုင်းရံကြပါရဲ့တခြားတက်မှုတွေကယူရတဲ့သူတို့အခွင့်အရေးမရမီအမြန်ဖောက်ထွက်ဖို့ဘုတ်တွန်ကိုတိုက်တွန်းမိမယ်လေမင်းတရားကြီးစိတ်ဖြောင်းဖြောင်းဆုတ်ခွာနိုင်မှုအတွေ့အသက်ကိုပဓာနမထားဘဲနေယူရတဲ့ရဲ့အဝိုင်းကိုခံလီပါရဲ့ မကြ <u> ာမ <u> ီမ <u> ှာယုဒိယတို့ဘက်ကအင်အားတိုးတက်ထူပြီးဝိုင်းရံလာတဲ့အခါမှာတော့ဘိုးတွန်ကတက်တီကိုလေးတက်ခွဲပြီးတော့အရက်လေးမျက်နှာကနေရံလာတဲ့မြယုဒိယတက်တီကိုအတင်းဒရရကျန်းထိုးခုပစ်ခတ်တိုက်ခိုက်လီတော့ပါတယ်။အဲဒီအခါမှာဝိုင်းရံလာတဲ့ယုဒိယတွေကမခံမရပ်နိုင်ဘဲနဲ့အကြဆုံးများစွာနဲ့မြို့ရင်းကိုပြန်ဆုတ်ပြေးကြပါပါတယ်။အဲဒီလိုပြန်ဆုတ်ပြေးနေတာပေါ်ပဲမင်းကောင်နွေတာကမြို့ရင်းတိုင်အောင်မြင်းနဲ့လိုက်ပြီးတိုက်ခိုက်ပါတယ်။အဲဒီလိုတိုက်ခိုက်ရမှာရွှေဒီဆောင်ယုဒိယဘိုတူရဲ့ကောင်ကိုတော့မှဖြတ်ယူရရှိခဲ့လီပါတဲ့။ ဟဲ့ဗ so no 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 right ုံမင်းတို့ဒီစိန်ပြောင်းအမြောက်တန်တွေကငါရောင်းရင်ကိုတုံရဲ့တက်ကအတတ်မဟုတ်လားကဲဗုံမင်းတို့အသိဉာဏ်ကြကိုတွုံကိုသွားကိုလိုက်ကြရအောင်မင်းကောင်နွယ်ရဲ့ဒါကယုဒိယလူကိုတိုက်တဲ့တနက်စိန်ပြောင်းတန်တွေကိုသွေးတောက်ဖက်မင်းလာနွယ်ရဲ့ဒါကြာပြီမိမိတက်တွေနဲ့အစောတည်းကကိုညီဖို့ရောက်လာနေပါတယ်အောင်ဝဲချပြီးတော့မင်းကောင်နွယ်ရဲ့ဒါကအမေမီးကိုရင်ရဲ့စိတ်ပူရံကောငတုံပါဘာမှမတတ်တော့ငတုံအเจ้าအခုမှယုဒိယတွေကိုပြရတာပေါ့ပြပါလိရောင်းရင်ရဲ့ မီဒီယာကြီးတို့သာအမီလိုက်ပြီးတော့စောင့်ရှောက်ပါလိ။မကြခင်ဒိုလဲတက်ခောက်ခဲ့ပါမယ်။တွားတော့ကိုရင်ယုရီယာတို့ကလည်းတိုက်ပွဲပြီးတဲ့နောက်မျိုးရင်းကနေထွက်မလာကြတော့ပါဘူး။ရန်တန်ငယ်ကြားတဲ့အခါမှာတော့မင်းကောင်နွယ်ထာကတက်တွေကိုဆီယူပြီးတော့ပြန်လည်စုခွာလာခဲ့ပါတယ်။ဒါပေမဲ့အဲ့လိုစုခွာနေစင်ပါပဲ။မီဒီယာကြီးရဲ့သားတော်လဲမောင်ရွှေခေါ်မြေသူမင်းသားကမင်းကောင်နွယ်ထာကိုမူလကတည်းကကြောက်ရွံ့ရင်စွဲရှိတဲ့အတွက်ကြောင့်ကင်မရာရဲ့အခြေအနေမကောင်းမှန်းသိတော့ မင်းခေါင်နွေထာထံကမီဒီယာကြီးကိုယ်တော်တိုင်းအနှင်းထားတဲ့ရိမ့်ွယ်ပါတာတော်ကိုတင်းယူချင်းမင်းခေါင်နွေထာရဲ့တက်တွေကိုရိတ်ခါမထောင်ပတ်ဖို့တားမြစ်ချင်းညှိလုပ်ခဲ့ပါတယ်အဲဒီမှာမင်းခေါင်နွေထာကမြေတွူးမင်းပေါမယုံသင်္ကာစိပေါ်ပေါက်လာပြီးအဲဒီလိုပေါ်ပေါက်လာတာကပဲသူအတွက်နောက်ဆုံးနေ့ရက်တွေနီးကပ်လာစေခဲ့တာဖြစ်ပါတယ်အလားမီဒီယာကြီးကမွတ်မှနေကင်းရွာမှာနေရဆန်ပြီးတဲ့နောက်တော့မြေတွူးမင်းရဲ့ဘုံမှုနှဲငယ်ကဘယ်သူမှမသိစရာပဲ အလောင်းတော်ကိုမပုံမတူအောင်ဆင်ရင်ပြီးတော့ရန်ကုန်ကိုဆက်လက်ခြေတက်စီပါရတယ်။ရန်ကုန်ကိုရောက်တော့မှနတ်ပြီဆန်ရောက်ကြင်ညာပြီးတော့နေပြီတော်မှနောင်တော်ကြီးမင်းနဲ့တက်ဖို့ချင်းမြေတော်ဆီလှောက်ထားစီပါရတယ်။နောင်တော်ကြီးမင်းနဲ့တက်တာကိုယူရီးယားကလည်းစုတ်ခွာလာတယ်။မင်းခေါင်တော်ရဲ့ထားတိရတဲ့ခါမှာတော့နောင်တော်ကြီးထိုင်လှုပ်ပြီးခမဲတော်ဖေယံနှွေရဆန္နာနဲ့ညီတော်မြေသူမင်းသားတည်ဘုံမှုတက်မှုလို့နဲ့မုဒ္ဓမမြသိန်းတဲ့ဇာတ်ရီးမှာသိသိသာရရောက်ကြသည် မိမိထံမှရိမ့်ရွယ်ပါတာကိုသိမ့်ယူပြီးရိက်ခါဖြတ်တော့သည်ဆိုတော့အကြောင်းကိုလျှောက်ထားစေပါ၏။ညီတော်မြှူးမင်းကလည်းမင်းကောင်ရဲထာသည်ယိုးရီယားကအပြတ်မှာတမင်တသက်နှီးနှီးကိုင်ကိုင်ပြုပြီးနောက်ချံရိက်ခဲ့ပြီးတော့လူသူလက်နဲ့တင်းသွင်းနေစစ်တန်းကိုအရောက်မှာတော့လူလူခေါ်စီတော်လဲမလိုက်လာဘဲနဲ့တောင်ငူကိုခြိသွားပါရဲ့။မင်းကောင်ရဲထာကခမဲတော်နဲ့ရအောင်ဆံပြီးတဲ့နောက်မှာစစ်နေလုံကမငိမ့်မဟန်ရှိတယ်လို့နောင်တော်ထံလျှောက်ထားပါရဲ့။အမှန်တကယ်တော့ပုံကံလူဟန်ရှိတယ်လို့ပြောတာဖြစ်ပါရဲ့။ နောင်တော်ကြီးကလည်းညီတော်ထံကနေစကားကိုကြားရပေမဲ့မယုံကြည်ပါဘူး။မင်းခေါင်တော်ရဲ့သားကမိမိရဲ့ခမည်းတော်နဲ့အတူပြည်တော်ဘက်သူရဲကောင်းကြီးဖြစ်တဲ့အ དྲ ွတ်အចောင်းတစ်စုံတစ်ရာကြောင့်စိတ်ထောင်ချင်းကိုအချင်းนี่အသက်မသေးစေစကောင်းလို့ဆင်ကျင်ပြီးတောင်သူចောင်းကြီးလာသူမင်းခေါင်တော်ရဲ့သားကိုအရှင်ဖမ်းပြီးဆက်တာဖို့ပါတွေတော့တောင်သူစားသရိုးတင်ခဲ့သူကိုမှားချလေးပါတယ်။သရိုးတင်ခဲ့သူကလည်းမင်းခေါင်တော်ရဲ့သားတောင်ငူမြွက်ကိုရောက်တော့ကောင်းစွာစီးကျုံပြီးတော့သူ့ရဲ့အိမ်တော်မှာတရားနာဖို့ဖိတ်ကြားလေးပါတယ်။တရားနာနေစဉ်မှာအရှင်ဖမ်းဖို့အတွက် ဗလာမင်းထင်ဆန်လာကြီးဗလာပြန်ကြီးဥဋ္တိမ်ပုညာဓမ္မတာဘညာတို့ဘူဆောက်ရောက်ကိုမှာကြားထားပြီးတော့ဘူဆောက်ရောက်လုံးကလည်းအရာဖန်းစီပြမယ်လို့အာမခံထားကြပါရဲ့အမှန်တကယ်လဲရင်းရင့်တန်မာကြသူတွေဖြစ်ကြပါရဲ့ဥပမာဗလာမင်းထင်ဆိုရင်စင်ဖြူရှင်လက်ထက်တရုတ်တို့ကျူကျော့စစ်ပွဲလေးချိန်စလုံးကိုအနိုင်တိုက်ပြီးတော့နမေကျော့တရုတ်စစ်သူကြီးများမိမိကိုယ်မိမိတတ်သိစေခဲ့တဲ့အထည်ထင်ရှားတဲ့စစ်သူကြီးတူဖြစ်လာခဲ့ပါရဲ့တခြားသူတွေကလည်းစင်ဖြူရှင်ရဲ့ယူရီးယားမျိုးတင်တိုက်ပွဲမှာပအောင်သူတွေဖြစ်လာခဲ့ကြပါရဲ့ ဒါပေမဲ့မင်းခေါင်နှောရတဲ့အမှန်တကယ်တရားနာနေတဲ့အခါမှာတော့ဘယ်သူမှမထွက်ဝင်ကြပါဘူး။မင်းခေါင်နှောရတာကတရားနာနေစဉ်မှာတောင်မှဓာတ်ကိုမချဘဲချက်ထားပါရဲ့။တောင်ငုံမင်းကတရားနာစဉ်ဓာတ်ဆောက်ဖို့ပြောတာကိုတော့လက်မခံပါဘူး။ဘုဆော့ယောက်ကလိုက်ကအခွဲကနီးသူရင်ထွက်၊ငါးရင်ထွက်ဆိုပြီးညှိခုနေကြပါတယ်တဲ့။တောင်ငုံမင်းကလည်းလိုက်ကကိုချိန်ရင်မျက်စိမျက်နှာပြည့်ရတော့ပါရဲ့။မင်းခေါင်နှောရတာကအဖြစ်ပြက်တွေကိုမြင်ပြီးတော့အရှင်ဖေယားတပည့်တော်မှာခင်ရင်မတတ်ဖြစ်ပါသည်။ တရားပြရုံမနာတာပါ။သွားရပါဦးမင်းလို့ဆိုကာကောင်းချိုက်ပြီးတော့အိမ်တော်စင်ရင်ကိုသွားကမိမိစီတဲ့စင်ကျိုးကြခံကိုခေါ်လီပါတယ်။စင်ဦးစည်းလည်းအမြန်လာရောက်ကပ်ပြရာစင်မခုံထက်ပြီ आ, းတော့တောင်ငုံမင်းအိမ်တော်ကနေအပြင်ခွာလီတော့ပါတယ်။လမ်းမှာစိုက်ထားတဲ့ဆောင်းဝိုင်းတိုင်ကိုလှန်내ထိုးရာထုတ်ချင်းပေါက်သွားလီပါတယ်။တောင်ငုံမင်းနဲ့ဘူဇာဦးလည်းဘာမှမလုပ်နိုင်မင်းနဲ့အံ့အားသင့်ပြီးတော့ကြံခဲ့ရလီတော့ပါတယ်။အိမ်တော်မှာနောင်တော်ကြီးမင်းကပြည်တော်ဘက်သူရဲကောင်းကြီးကိုမသိစီလို့တဲ့အချိန် မင်းလာနှောရထာကို၎င်း၊စကိုင်းစီတုံကိုဆရာတော်ကို၎င်း၊ကြောထင်းနှောရထာကို၎င်းဆင်းလို့ပြီးတော့သုံးကြိမ်တိုင်တိုင်ဖြောင်းဖြောင်းစီပါတယ်။ဒါပေမဲ့မင်းခေါင်နှောရထာကနောင်တော်ချင်းမင်းသည်မိမိစကားထက်ညီတော်မြည်သူမင်းသားစကားကိုပွေယုံလိမ့်မည်။မိမိကိုကယ်မည်လားမင်းတရားကြီးလဲမရှိတော့ဘူးလို့တွေးပြီးစေလာသမ ्या ကိုညင်းဆို့လှုပ်ပါတယ်။မကြာမီမှာမင်းခေါင်နှောရထာကအင်းဝမြုတ်ကိုတိန်ပြီးတော့အခိုင်လုံနေပါတယ်။အင်းဝမြုတ်ကစစ်သည်စင်မြေတောင့်တင်းပေမဲ့ ရဲမက်တွေကမင်းကောင်နွယ်ထာကိုကြောင်းယူပြီးတော့ကြာရှည်မခုကံရဲ့ပဲအရှုံးပေးခဲ့ကြပါတယ်။စိတ်မလျှော့သေးတဲ့နောင်တော်ကြီးကလည်းမင်းလာနွယ်ထာကိုထတ်မှန်ဆီလုပြန်ပါတယ်။မင်းကောင်နွယ်ထာကရောင်ရင်ရဲ့ဒုံများကိုအယုံကြည့်မဲ့သွားပြီးဟဲ့။တင်မဲ့တင်ငါရှင်ရင်အင်းဝမျိုးကိုတက်လားပြတော်မီရောင်ရင်ကိုနောက်ဆုံးနှုတ်ဆက်လိုက်ပါရဲ့။တင်ပြန်ပါလိို့ပြက်ပြက်သားသားပြောလိုက်တဲ့အတွက်မင်းလာနွယ်ထာလည်းစိတ်မကောင်းစွာနဲ့ပဲပြန်လဲခဲ့ရပါတယ်။အဲဒီမှာနောင်တော်ကြီးကစင်မြင့်ပေါ်ပါအလုံးရင်နဲ့အင်းဝကိုဝိုင်းစီပါပါတယ်။ ထမင်းမှားစားတာကတော့မင်းကောင်ရဲသားကိုမตีစီပဲနဲ့အရှင်ဖမ်းမှုပဲဖြစ်ပါတယ်။မင်းကောင်ရဲသားနေနော်တော်ကြီးတက်တွေတိုက်ပွဲကတပတ်ဆောင်နေဖြစ်ပါတယ်။မျိုးရင်းကိုဝင်ပြီးတဲ့တွေကမင်းကောင်ရဲသားကိုမြင်တော့ငခုကလေးကကြောက်ဝင်ပြီးသားဖြစ်လို့အသက်လူထွက်ပြေးကြပါတယ်တဲ့။တပတ်မျိုးကိုဝိုင်းထားတဲ့တက်တွေကိုမင်းကောင်ရဲသားကထွက်တိုက်ရင်ဘင်းတက်တွေကကြောက်လန့်ပြီးတော့ကစင်ကလေးအားထွက်ပြေးကြပြန်ပါမယ်။မင်းကောင်ရဲသားကမျိုးရင်းကိုပြောင်းဝင်ရင်တော့ရန်မြင်းတိုင်းရန်ကြပြောင်းပါမယ်။ နာနာဂျီမင်းကသခိုင်းမှာကိုတော့တိုင်းတက်ဆွဲပြီးညှို့ကြပါတယ်။ဒါပေမဲ့မြို့ကိုဝင်းရည်တဲ့အချိန်ကြာမြင့်လာတဲ့အခါမှာတော့မျိုးရင်းသားတွေကငတ်မွလာကြပါတယ်။မင်းကောင်တော်ရဲ့ဒါကသူ့ရဲ့တာမယာတွေရဲဘော်တွေအတွတ်အရှိကိုမျော့ပြီးတော့1122ခုနတော်လားပြေကျော်14ရက်စနေနေ့ညတကောင်မှာမြို့တော်မျက်နာကြောင်းမန်တကားကနေမိမိတက်တီနဲ့အတူကြောက်စဲကိုထွက်လေးပါတယ်။အဲ့လိုထွက်သွားတာကိုဘရင်တက်ကပုံမှုတမှုလို့သိပြီးတော့နောက်ကနေအပြင်းထွက်လိုက်လေးပါတယ်။ မင်းကောင်တော်ရဲ့ထာပန်းလောင်မြေတပတ်ကန်းကိုရောက်တဲ့အခါမှာတော့မခရယာဘူတိရိရွှေတော်စွန့်စွန်စားစားလိုက်လာတော့ကိုမြင်ပြီး"ဟေးတိရိရွှေတော်မစာမူကြီးလိုက်လာသည်လို့ဆိုတော့တိရိရွှေတော်ကလည်းမင်းကိုဖမ်းမလို့လိုက်လာသည်ထိုအခါမင်းကောင်တော်ရဲ့ထာကတိရိရွှေတော်နေထမင်းကိုမုံမီလားလို့ဆိုကမင်းကိုပြန်လှည့်ပြီးလှန်နဲ့ပြေလေပါရဲ့အဲဒီအခါမှာတိရိရွှေတော်လက်ရနဘေးကိုပုတ်ပြီးမြင်းနောင်ချောင်းကိုဆိုင်လီပါရဲ့အဲဒီတော့တိရိရွှေတော်လဲထွက်ပြေးရပါရဲ့မင်းကောင်တော်ရဲ့ထာက တတားတွေကိုဆွယုံပြီးချစ်တသားရင်းနဲ့လန်ကုလနဲ့ကန့်တိကြီးရောက်ဖုံးတော်ကြီးចောင်းကိုဝင်ပြီးတရားနာပါတယ်။တရားဟောဖုံးကြီးကဆွေးငိမ်နေတဲ့အတွက်မင်းကောင်တော်ရဲ့သားကမဆွေးငိမ်နဲ့နဲ့စိတ်ဖြောင်းဖြောင်းဟောရင်ဆိုပြီးတည်တည်ငြိမ်ငြိမ်နဲ့တရားနာပါတယ်။ဘရင်တက်တွေကဖုံးတော်ကြီးចောင်းကိုဝိုင်းထားကြပေမဲ့လဲတရားနာပြီးဆင်းလာတဲ့မင်းကောင်တော်ရဲ့သားကလန်ကုမြောက်ပြပြီးတော့ကြုံဝရမှာတော့မျက်နှာမဆိုင်ဝင်မဲနဲ့ထွက်ပြေးကြမြန်ပါတယ်။မင်းကောင်တော်ရဲ့သားကကိုလိုယုံမိပြင်းရင်လွတ်နိုင်ပါပဲမဲလဲကိုလိုကြံတဲ့သူမဟုတ်တဲ့အတွက်ကြောင့် တို့နဲ့ပါလာတဲ့မိသားစုများတတသားတွေကိုရှေကထားပြီးသူကိုယ်တိုင်းနောက်ဆုံးကနေပြီးလိုင်းလာတဲ့များဘယင်းတက်တွေကိုဟန်တာရင်းနဲ့ခရီးဆက်လေးပါတယ်။ကြောက်စက်တောင်လေးခိုင်ဒိုင်းလီယာအရှိပတ်ဝက်လဲတောင်အနီးတောင်ကြားလမ်းမှာလမ်းပြောက်တော့ပါရဲ့။အဲ့ဒီလိုလမ်းပြောက်တော့ဘယင်းတက်တွေကိုနောက်နောက်ပြန်ပြန်လည်တက်ခိုက်ဖောက်ထွက်ကြတဲ့အခါမှာတော့မင်းကောင်ရရဲ့သားရဲ့တတသားတွေကအရှာအနာများကြရပါပါရဲ့။မင်းကောင်ရရဲ့သားကိုတိုင်းလည်းစီးဆိုင်မှာတနက်တံရရခန်ရပါပါရဲ့။ အဲဒီတော့မှတော့ခြောက်တခုနီကိုရောက်တဲ့အခါမှာမင်းခေါင်တော်ရဲ့သားကခြောက်ကမ်းမားမတူဦးရဲ့ထိုင်ပြီးတနက်တရားကိုလှန့်ချည်ရင်းနဲ့နာကျင်စွာနဲ့ညင်းညူနေပါရဲ့အဲဒီလိုညင်းညူနေတာကိုမြေသူသားငချေကောင်းဆိုသူမြင်ပြီးမင်းခေါင်တော်ရဲ့သားရဲ့နောက်ကိုတိုက်တိုက်ဆိုင်ချီကပ်ကခြောက်နီကိုရုတ်တရက်တွန်းချလိုက်ပါတယ်ဒဏ်ရာရပေမဲ့လည်းသတိမလွတ်တဲ့မင်းခေါင်တော်ရဲ့သားကတွန်းချတဲ့သူကိုလက်ရလက်နဲ့ပြန်ဖမ်းတဲ့အခါမှာတော့ငချေကောင်းကိုမြင်ပြီးတော့နှူးသားကလုံးထွေးနေပါတယ်ငချေကောင်းကကြောင်လန့်ပြီးတော့ levajo ba ohite de twa tanatama ri yau la pi win yau pikkate de atwa meikaw no ye tha ayei nayar li ba de teyan mu mu phit ni de meikaw no ye tha ye gao go payin tat da tu u ga phyet u lite achein ma ro alaw meikya ji ye pi taw mae goun maw te ye gao ji zi win choun ngai bwa satain sha ya ba do de prayitamyar shin di ni ma jamaroe ye ba ma san mya tv channel le ga nei tin set pe ga de a chaung ya li ko prayat de a lung ga cai ni tat mae lo myaw len ma de ဒီနေ့မှာတင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့ स स ်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျမတို့ရဲ့ YouTube Channel လေးကို Subscribe လေးနှိပ်ထားဖို့လည်းမေ့မသားကြပါနဲ့ရှင်။ဒါအပြင် Facebook Page လေးဖြစ်တဲ့ Bama Sanpya TV Channel လေးကိုလည်း Like နဲ့ Share လေးလုပ်ပြီးတော့အားပေးထားကြပါဦးရှင်။ Bama Sanpya ပရိသတ်များအားလုံးပဲကြိုရှင်းကြောင်းနေခြင်းလေးဖြစ်ပါသည်ရှင်။